need a love. လင်းမယ်မယ်ပွဲထင်တယ် F11 Pro Oppo ကျွန်တော်လဲလာအများဆုံးရောက်เสียပဲဗျာရိုက်ရရိုက်ထားတာရှိပါတယ်ဟုတ်နောက်ရိုက်ဖို့လည်းရှိတယ်ဒီဟိုဟာဒီကင်မီပဲပြီးတာ ਨੇ ဟိုဟာစာတူရီ ਨੇ ဒါတာရီဇော်လေးကားဟုတ်လားလေးဟုတ်တယ်နောက်ပြီးတော့ဟိုဟာနောက်ကိုဂျိုး ਨੇ ရုပ်ရှင်တကားနောက်ပြီးတော့ဟိုဟာကိုမင်းနဲ့ကိုကိုနဲ့ရုပ်ရှင်တကားပြောင်းနေတာတော့မဟုတ်ဘူးဗျာအမှန်တကယ်ကတော့လေကျွန်တော်ဟိုမလို့မညာလို့ဟိုဒီဇိုင်းမမကြီးမလို့ဖြစ်သေးရပါဘောနော်တော့ထောင်းနေကျွန်တော်လွတ်လာပြီးတဲ့ဒီတနစ်တာကလာအတွင်းမှာ၄ကားပဲရိုက်ဖြစ်တယ်တမောဟာဒါနိုင်မိုးဆိုတဲ့ကားတကားရဲ့နောက်ဒါဒါရိုက်တာဂျိုးနဲ့ရန်ညိုးဆိုတဲ့ကားတကားရဲ့နောက်ပြီးတော့ဟိုဟာထားပါတော့အဲတကား၄ကားပဲရိုက်ဖြစ်တယ်ဟုတ်ကျွန်တော်ပြိသက်အတွက်ကတော့ Academy ကိုနောက်နှစ်ကစပြီးမှန်းနိုင်ပါပြီကျွန်တော်ဇက်ကားတန်းကိုဟို Academy မရရအောင်ဟိုစ조사ပြီးတော့ရိုက်မယ်ဗျာမရတယ်မတော်တဲ့ကားမရပဲနေလိမ့်မယ်တော်တဲ့ကားရသွားလိမ့်မယ်ဟုတ်မတူကွဲပြားခြားတဲ့ character တွေမတူကွဲပြားခြားတဲ့ဇာတ်အိမ်တွေအခုခေတ်ကတည်တဲ့အချိန်မျိုးရှင်ဆိုတာတိတ် quality ကတိတ်အရေးကြီးလာပြီလေအဲ့တော့ quality ကောင်းနိုင်တယ်မြတ်အကောင်းဆုံးကျွန်တော်ကိုစမ်းကြံစမ်းရှိတယ်မြတ်အကောင်းဆုံးရိုက်ကြရပါခံစားကတော့လေကျွန်တော်အရင်ကလေးကလေအမှန်တမ်းပြောရရင်ကျွန်တော်လူတွေကြီးများမသိဘူးရုပ်ရှင်ရိုက်နိုင်ဟောလို့မရိုက်နေရလို့ပဲသဘောထားဟုတ်ကဲ့အဲ့တော့ဇာတ်ရုပ်တော့မှဖြစ်တဲ့ပရိသတ်ရှိမှပေါ်လိုက်ပြောက်လိုက်မဖြစ်တော့ပါဘူးလို့အရန်ဝမ်းလာတယ်အဲ့ဒါလေထောင်းကလွတ်လာတဲ့အခါမှာဒီပြောင်းလဲမှုမြင်啊ရုပ်ရှင်လုတ်ကိုလုံနေရတဲ့အသက်လုံရှင်လုံနေအသက်မွေးဝမ်းကြောင်းပြုနေရတယ်ကျွန်တော်တို့လိုတိရစ္ဆာန်တွေအတွက်အရန်ဝမ်းသာကိုယ်ယူစရာကောင်းတဲ့ပြောင်းလဲမှုတစ်ခုပဲမိသူကဆားလုတ်ခဲ့သည်ဖြစ်စေပူပေါင်းလုံဆောင်ခဲ့သည်ဖြစ်စေဒါမှမဟုတ်ပြောင်းလဲတစ်ခုကသူ့အနေနဲ့သူကြောက်လာသည်ဖြစ်စေဒီပြောင်းလဲမှုကအရန်တန်မိုးရှိတဲ့ပြောင်းလဲမှုပါဟုတ်